မိတ်ဆွေပေါင်းကျမ်းမာချမ်းသာရှိကြပါစေဗျကျွန်တော်တို့စန်နီလိုက်ဘရီအနေနဲ့အရင်ကတော့ရမတလီထုံနဲ့ယဉ်ကျေးမှုတမိုင်းဆိုင်ရာနဲ့ဘာသာရေးကိစ္စရပ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေဖြစ်ပေမယ့်အခုနောက်ပိုင်းမှာတော့နိုင်ငံတကာရေးရာအကြောင်းအရာတွေကိုအဓိကထားမျှဝေဖြစ်ပါတယ်အခုကတော့အများစိတ်ဝင်စားဖို့ကောင်းတဲ့အီရန်နဲ့အစ္စရေးကြားမှာဖြစ်ပေါ်နေတဲ့ကိစ္စရပ်တွေပြည်ပခါတွေနဲ့သတင်းဆိုင်ရာအခြေအနေတွေအားလုံးကိုစူးစီးမျှဝေပေးမယ့်အစီအစဉ်ဖြစ်ပါတယ်ဗျအီရန်အစ္စရေးပြည်ပကဆိုင်ရာသတင်းများစုစည်းမျှဝေခြင်းအပိုင်းဆက်နှစ်ဖြစ်ပါတယ်ကျွန်တော်လိုပဲသတင်းကိုစိတ်ဝင်စားတဲ့သူတွေသတင်းကိုချိန်ပေးပြီးတင်ပြစီမဖတ်ရှုနိုင်သူတွေနဲ့သတင်းကိုခိုင်မာတိဆောက်လူသူတွေအတွက်ကျွန်တော်တို့ဖတ်မိသိရှိတဲ့သတင်းတွေကိုပြန်လည်မျှဝေပေးခြင်းသာဖြစ်ပါတယ်ဒီနေ့မျှဝေပေးမယ့်အကြောင်းအရာဒီမှာကအီရန်ကဒုံးကျည်နယ်ကာကွယ်စနစ်တစ်တွေထုတ်ဖော်ပြသခဲ့တဲ့သတင်းအဲဒီနောက်မှာတော့အမေရိကန်စိုးရအစ်စ်မှရာထားခံထားရတဲ့ Elon Musk နဲ့အီရန်တပ်တမန်တို့တွေ့ဆုံမှုပြုလုပ်ခဲ့တဲ့အကြောင်းအရာပြီးရင်တော့အီရန်က2024အတွင်းအစ္စရေးကို Operation Truth Promise 3နဲ့လက်တုံ့ပြန်မယ်လို့ဆိုတဲ့အကြောင်းအဲဒီနောက်မှာအီရန်ရဲ့နျူကလ িয়ার ဆိုင်ရာကိစ္စရပ်တွေပေါ်အစ္စရေးကဝယ်ဝင်ကြီးပြောစကားနဲ့အမှုပြုဆွမ်းအင်အေဂျင်စီအကြီးအကဲတွေရဲ့ဆွေးနွေးမှုတွေနောက်ဆုံးမှာတော့အစ္စရေးရဲ့ Lebanon Hezbollah နဲ့ငင်းငင်းဆိုင်ရာမတူညီတဲ့ပြောဆိုချက်တွေနဲ့အီရန်ရဲ့သဘောထားတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ဗျပထမဆုံးမျှဝေပေးမယ့်အကြောင်းအရာကတော့အီရန်ကဒုံးကျည်နယ်ကာကွယ်စနစ်တစ်တီထုတ်ဖော်ပြသခဲ့တဲ့သတင်းမှာအီရန်ကတီဟီရန်မှာရှိတဲ့ပြတိုက်တစ်ခုမှာနိုဝင်ဘာ15ရက်နေ့တုန်းကအစစ်မြင့်ဒုံးကျည်တွေနဲ့ကာကွယ်စနစ်တွေကိုထုတ်ဖော်ပြသခဲ့တယ်လို့သိရပါတယ်။အမေရိကန်အမျိုးသားထောက်လှမ်းရေးညွှန်ကြားမှုယုံကအရှေ့လယ်ပိုင်းဒေသမှာအီရန်ဟာပယ်ထိန်ဒုံးကျည်ရေအတွက်အများဆုံးပိုင်ဆိုင်ထားတဲ့နိုင်ငံဖြစ်တယ်လို့ဆိုပါတယ်။အီရန်ကအောက်တိုဘာ1ရက်နဲ့အောက်တိုဘာ26ရက်နေ့ကအစ္စရေးနဲ့တိုက်ပွဲတွေမှာပယ်ထိန်ဒုံးကျည်တွေကိုတိုက်ခတ်ရမှာရောကာကွယ်ရမှာပါအသုံးပြုခဲ့တာဖြစ်တယ်လို့သိရပါတယ်။အီရန်ဟာပယ်ထိန်ဒုံးကျည်တွေကိုအမေရိကန်အစ္စရေးနဲ့အခြားအလားအလာရှိတဲ့ဒေသတွင်းပြစ်မှတ်တွေကိုလက်တုံ့ပြန်တိုက်ခတ်ရမှာရောကာကွယ်ရေးမှာပါအရေးပါတယ်လို့ဝန်ခံပြောဆိုထားတာဖြစ်ပါတယ်။ဒါပေမဲ့လည်းနျူကလ িয়ার လက်နက်စွမ်းဆောင်နိုင်မှုစ조사နေရဆိုတာကိုတော့အမြဲတမ်းညှင်းဆိုလေးရှိပါတယ်။အစ္စရေးကလည်းတိုက်ခိုက်စင်မှာအီရန်ရဲ့လေကြောင်းရန်ကာကွယ်ရေးစွမ်းရည်ကိုအားနည်းသွားစေဖို့အတွက်အီရန်ရဲ့ Radar စနစ်နဲ့ Russia လို့ S-300 လေကြောင်းရန်ကာကွယ်စနစ်တွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာလို့သိရပါတယ်။မကြာသေးခင်တုန်းကတော့အီရန်နဲ့အစ္စရေးတို့အပြန်အလှန်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးတဲ့နောက်အီရန်ဆိုရကလာမယ့်နှစ်အတွက်ကာကွယ်အသုံးစရကိုသုံးစားမြှင့်တင်ဖို့စီစဉ်ထားပါတယ်။တကယ်တော့လည်းအီရန်နိုင်ငံရဲ့ကာကွယ်ဘတ်ဂျက်ကဒေါ်လာ 10.3 ဘီလီယံသာရှိတဲ့အတွက်ဒေါ်လာဘီလီယံ80သုံးစွဲနေတဲ့ Saudi Arabia တို့ဒေါ်လာဘီလီယံ40သုံးစွဲတဲ့ Turkey တို့လိုဒေသတွင်းအင်အားကြီးနိုင်ငံတွေနဲ့ရှင်ရင်တော့ဒါကတိတိတသားကိုနှေးပါနေသေးတာဖြစ်ပါတယ်။အီရန်နိုင်ငံမှာကအမြဲတမ်းတပ်ဖွဲ့ဝင်ပေါင်း6,100နဲ့အရန်တပ်ဖွဲ့ဝင်3,000ခွဲစုပေါင်းစစ်တီအင်အား9,600နီးပါးရှိပြီးတော့ရှေ့လယ်ပိုင်းဒေသမှာတော့စစ်အင်အားကြီးနိုင်ငံတွေထဲမှာပါဝင်နေတဲ့နိုင်ငံဖြစ်ပါတယ်။နောက်ထပ်စိတ်ဝင်စားစရာသတင်းတစ်ခုကတော့အမေရိကန်အစိုးရအစ်စ်မှရာထားခြင်းခံထားရတဲ့ Elon Musk နဲ့အီရန်တပ်တမန်တို့တွေ့ဆုံမှုပြုလုပ်ခဲ့တယ်ဆိုတဲ့သတင်းမှာ Elon Musk ကကုလသမဂ္ဂဆိုင်ရာအီရန်တန်မတ်အမက်စီအီရဗာနီနဲ့မကြသေးမီကတွေ့ဆုံခဲ့တယ်လို့အဲ့ဒီတွေ့ဆုံမှုနဲ့နှီးဆက်သူနှူးရဲ့ပြောကြားချက်အရသိရပါဗျ။အဲ့ဒီတွေ့ဆုံပွဲကိုနယူးယောက်မြို့မှာရှိတဲ့သံတမန်ကြီးရဲ့နေအိမ်မှာပြုလုပ်ခဲ့တာလို့ဆိုရတယ်။ရွေးကောက်ခံသမ္မတဒေါ်နယ်ထရန့်ရဲ့အမျိုးသားလုံခြုံရေးအသွင်ကူးပြောင်းရေးအဖွဲ့ဘက်ကတော့ဒါနဲ့ပတ်သက်လို့တရားဝင်ပြောဆိုချက်တခုမှမရှိသေးပါဘူး။တွေ့ဆုံမှုနဲ့ပတ်သက်ပြီးတော့ပထမဆုံးအစီရင်ခံတဲ့နယူးယောက်တိုင်းမှာအီရန်ရရှိနှူးကနိုင်ငံညတင်းမာမှုတွေကိုဘယ်လိုဖြေလျှော့မလဲဆိုရယ်ဆွေးနွေးမှုတစ်ခုအဖြစ်ဒီတွေ့ဆုံမှုကိုဖော်ပြထားတယ်လို့ပြောကြားခဲ့ပါတယ်။အမေရိကန်ကတီရန်နဲ့တန်တမန်ဆက်ဆံရေးမရှိကြောင်းဆိုလိုတာကဘိုင်ဒန်ရဲ့အုပ်ချုပ်ရေးအဖွဲ့ဟာအီရန်နဲ့တွယ်ဝိုက်ဆက်ဆံဒါမျိုးရှိပြီးပုံမှန်အားဖြင့်တော့တတိယအဖွဲ့စည်းတွေကတဆင့်သာလှုပ်ဆောင်တာဖြစ်တယ်လို့ဆိုပါတယ်။ကြီးမားတဲ့ပိတ်ဆို့အရေးယူမှုတွေကြောင့်အီရန်မှာအမေရိကန်ကုမ္ပဏီတွေကိုစီးပွားရေးလုပ်ကင်ခွင့်တားမြစ်ထားတာဖြစ်ပါတယ်။အမေရိကန်ကအီရန်ဟာကမ္ဘာပေါ်မှာအကြမ်းဖက်ဝါဒကိုပံ့ပိုးကူညီတဲ့အကြီးဆုံးနိုင်ငံအဖြစ်သတ်မှတ်ထားပါတယ်။ကမ္ဘာချမ်းသာဆုံးပုဂ္ဂိုလ်အီလွန်မတ်စ်ကယူကရိန်းသမ္မတဗလာဒီမီယာဇလန်စကီနဲ့လည်းမကြာသေးခင်ကစကားပြောဆိုမှုပြုလုပ်ခဲ့ပါတယ်။ပြီးခဲ့တဲ့ပတ်ကအနိုင်ရရှိတဲ့အဖို့ကိုယူကရိန်းခေါင်းဆောင်ကရွေးကောက်ခံသမ္မတကိုကြိုးဆိုဖို့ထရန့်တန်ဖုန်းခေါ်ဆိုခဲ့ကြောင်းအပြည်သတင်းကဖော်ပြခဲ့ပါတယ်။အီလွန်မတ်စ်ကရုရှားသမ္မတဗလာဒီမီယာပူတင်နဲ့2022နောက်ပိုင်းတည်းကလည်းပုံမှန်အဆက်အသွယ်ရှိနေတယ်ဆိုပြီးတော့ Wall Street Journal ကဖော်ပြခဲ့ပါတယ်။ဒါဟာဘာကိုပြောတာလဲဆိုတော့ Elon Musk အနေနဲ့တာမန်အပြင် American နဲ့တိုက်ရိုက်အဆက်ဆက်မရှိဘူးလို့ယူဆရတဲ့
အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေနဲ့သူနယ်ကြားမှာတော့ဆက်ဆံမှုတွေရှိနေတယ်ဆိုတော့အကြောင်းအရာကိုဖော်ပြခြင်းဖြစ်ပါတယ်။သူကရုရှားသမ္မတဗလာဒီမီယာပူတင်နဲ့ဆက်ဆံမှုရှိပါတယ်။အဲလိုပဲမိတ်ဖက်လို့ပြောလို့ရတဲ့ယူကရိန်းခေါင်းဆောင်နဲ့လည်းဆက်ဆံမှုရှိနေပြီးတော့အခုကတော့အီရန်တန်တပန်နဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။နောက်အကြောင်းအရာတစ်ခုကတော့အီရန်က2024ခုနှစ်အတွင်းမှာအစ်စရေးကို Operation True Promise 3နဲ့လက်တုံပြန်မယ်လို့ဆိုပါတယ်။ Islamic Tolerance အဆောင်တက် IRGC ရဲ့တမူးချုပ်ကလွန်ခဲ့တဲ့လကအစ္စရေးရန်လိုတဲ့တိုက်ခိုက်မှုကိုလက်တုံပြန်မှုတွေအီရန်ရဲ့ဂရိကုတ်ကိုထပ်မံအာမခံခဲ့ပြီးတော့အစ္စရေးစစ်အစိုးရဟာနာကျင်စွာထိုးနှက်မှုတွေခံရမယ်လို့ပြောဆိုခဲ့ပါတယ်။ဒါကဒီမှာပြောခဲ့တာလဲဆိုတော့ November 14ရက်နေ့ကတီဟီရန်မှာတိုက်ခိုက်ရေးနဲ့လုံခြုံရေးလေ့ကျင့်မှုတွေအတွင်း IRGC တပ်ဖွဲ့ဝင်တွေကိုမိန့်ခွန်းပြောကြားတဲ့နေရာမှာဗိုလ်ချုပ်ဟိုစိန်ဆာလာမီကအစ္စရေးတွေကိုခင်ဗျားတို့နာကျင်တဲ့ထိုးနှက်မှုတွေခံရလိမ့်မယ်လက်တုံပြန်မှုကိုစောင့်ပါလို့ထည့်သွင်းပြောကြားသွားခဲ့တယ်လို့သိရပါတယ်။ကလွန်သူအာဇာနည်ခေါင်းဆောင်ကြီးကိုဂုံပြုဖို့အတွက် IRGC လေးကျင့်ခန်းကိုလေဗနွန်တော်လိုင်းခေါင်းဆောင်ရဲ့အမည်နာစရာလာလို့အမည်ပေးထားခဲ့တယ်လို့သိရပါတယ်။အစ္စရေးစိုးရကိုစန့်ကျင်တဲ့မွတ်စလင်တွေကိုကာကွယ်ပေးဖို့အီရန်ရဲ့ဂရိကုတ်ကိုအခိုင်အမာအတည်ပြုပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့သတင်းမှာရောဒီသတင်းမှာရောကျွန်တော်တို့အနေနဲ့မူရင်းနိုင်ငံတကာသတင်းဌာနတွေကဖော်ပြတဲ့အသုံးနှုန်းအရေးသားနဲ့ပြောဆိုချက်အတိုင်းပြန်လည်မျှဝေခြင်းဖြစ်ပါတယ်။ IRGC အကြီးအကဲကအိမ်နေတဲ့လူတိုင်းဝင်တွေကိုဖျက်ဆီးခဲ့တဲ့အစ္စရေးတွေရဲ့စစ်ပွဲကြောင့်ဖြစ်ပွားတဲ့ဆင်းရဲဒုက္ခတွေကိုမိမောင်းထိုးပြခဲ့ပြီးတော့တမိုင်းမှာမွတ်စလင်တွေကပဲဒီအခါမှာလက်နက်မချခဲ့ဘူးဆိုတာမျိုးသတိပေးပြောကြားလာခဲ့ပါတယ်။ဒေသတွေမှာရှိတဲ့အခုခံတက်ခိုက်ရေးသမားတွေကသူတို့ရဲ့ခေါင်းဆောင်တွေနဲ့လူငယ်တွေအပေါ်တိုက်ခိုက်မှုကိုလက်စားချေဖို့ကြိုးပမ်းပြီးတော့တိသာထင်ရှားပြီးတမိုင်းဝင်ထိတ်တိုက်ရင်ဆိုင်မှုတွေပေါ်ပေါက်လာနေတယ်လို့ဆလာမီကအလေးပေးပြောကြားခဲ့ပါတယ်။ဒီတက်ခိုက်ရေးသမားတွေကခိုင်ခန့်ပြီးစီးလုံးညီညွတ်စွာနဲ့ရန်သူကိုနေစင်နဲ့အမျှကြီးမားတဲ့ထိုးနှက်မှုတွေပြုလုပ်နေတယ်လို့သူကမှတ်ချက်ပြုပြောကြားခဲ့ပါတယ်။2023ခုနှစ်အောက်တိုဘာလရက်ကအနောက်အာရှမှာဂါဇာကိုဖျက်ဆီးခဲ့တဲ့အစ္စရေးကျမ်းဖတ်မှုတွေပြင်းထန်လာတာကိုမြင်တွေ့ခဲ့ရပြီးတော့လက်ဗနွန်မှာထောင်နဲ့ချီတဲ့အုံအိမ်ဆွန့်ခွာမှုတွေရှိခဲ့ပြီးအရသာ 4,600 ကျော်တေဆုံးခဲ့ရတယ်လို့သိရပါတယ်။ဒါကဂါဇာကိုရည်ညွှန်းတာဖြစ်ပါလိမ့်မယ်။ Hamas ခေါင်းဆောင် Ismail HaniyeahHezbollah တွင်ရေမူဆေယက်ဟာဆန်နာစရာလာအင်အာဂျီစီတပ်မူအဘတ်စ်နိုဖိုရိုရှမ်တို့အပါအဝင်ဟာမတ်ခေါင်းဆောင်အစ်စမေးလ်ဟာနီယာစတဲ့အဓိကတော်လိုင်းပုံကိုယ်တွေကိုလှုပ်ကြံတပ်ဖြတ်မှုပြုလုပ်ခဲ့ပြီးဒါတွေကိုတုံ့ပြန်နေနဲ့တုံ့ပြန်တဲ့အနေနဲ့အီရန်ကအော်တိုဘာ10ရက်နေ့ကကြီးမားတဲ့တံပြန်ထိုးစစ်ကိုပြုလုပ်ခဲ့ပြီးတော့အစ္စရေးရဲ့စစ်ဆိုးရရဲ့စစ်တပ်နဲ့ထောင်လိုင်းတပ်တွေနေရာတွေသိမ်းပိတ်ထားတဲ့နေရာတွေကိုပက်ထင်းတုံးကြီး200ခန်းနဲ့ပြစ်လွတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ True Promise 2လို့အမည်ပေးထားတဲ့အဲဒီစစ်စင်ရေးဟာ April လကပြစ်လွတ်ခဲ့တဲ့တင်းငယ်တဲ့စစ်စင်ရေးအပြီးမှာအီရန်ရဲ့ဒုတိယမြောက်တိုက်ရိုက်တိုက်ခိုက်မှုဖြစ်ခဲ့တယ်လို့ဆိုပါတယ်။ October 26ရက်အစောပိုင်းမှာ Israel တိုက်လေယာဉ်က American 3စွန်းခွင်ရှိတဲ့ Iraq လေပိုင်နက်ကိုအသုံးပြုပြီးတော့ Iran စစ်ဘက်ဆိုင်ရာနေရာတွေကိုဝေဟင်ကနေမြေပြင်ပစ်တုံးကြီးအများပြားနဲ့ပြစ်လွတ်တိုက်ခိုက်ခဲ့ပြီးတော့အချို့နေရာတွေကအကန့်အသတ်နဲ့ထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့ဆိုပါတယ်။အီရန်စစ်တပ်ကလေကြောင်းရန်ကာကွယ်ရေးဝန်ထမ်း၄ဦးနဲ့အရသာ2ဦးပါဝင်လူ9ဦးသေဆုံးခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။နိုဝင်ဘာ14ရက်နေ့ကလည်းအီရန်တပ်မတော်ကာကွယ်ရေးစည်းချုပ်ဘူဂျိုအဗ်ဒူလာဟင်မိုဆာဖီကအာဇာနည်2ရဲ့မိသားစုဝင်တွေနဲ့တွေ့ဆုံခဲ့သေးတယ်လို့သိရပါတယ်။မိုဆာဖီကအီရန်ရဲ့လေပိုင်နက်ကိုကာကွယ်ရင်အသက်ကိုစတီးခဲ့ကြတဲ့စစ်မှုထမ်း၄ဦးရဲ့ရဲစွမ်းတပ်တီကိုချီးကျူးခဲ့ပြီးတော့ကမ္ဘာပေါ်မှာရှိတဲ့အဆိုးဆုံးတွေကိုစန့်ကျင်တိုက်ခိုက်ခြင်းကြောင့်သူတို့ရဲ့လုပ်ရက်အာဇာနည်ဆန်တဲ့လုပ်ရက်တရားထင်ရှားပေါ်လွင်တယ်လို့အတည်ပြုခဲ့ကြောင်းပြောကြားခဲ့ပါတယ်။သူတို့ရဲ့တုံ့ပြန်မှုအချိန်နဲ့ပုံစံကိုသူတို့ဘက်ကဆုံးဖြတ်မှာဖြစ်ပြီးတော့တုံ့ဆိုင်မှာမဟုတ်ဘူးလို့လည်းသူကအလေးပေးပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ကြာသတင်းလေးကလည်း IRGC အကြီးအကဲဟောင်းနဲ့အီရန်ရဲ့ HP Durrani Council ရဲ့လက်ရှိအဖွဲ့ဝင်ဖြစ်သူ Mohsen Razaei ကအီရန်ဟာအခုနှစ်အတွင်းမှာ Israel ကိုတတိယအကြိမ်တိုက်ရိုက်တိုက်ခိုက်ဖို့ပြင်ဆင်နေတယ်လို့ပြောကြားခဲ့ပါတယ်။Operation True Promise 3ကိုအကောင့်ထဲပေါ်ဖို့သူတို့ပြင်ဆင်နေပါတယ်လို့အခမ်းအနားတစ်ခုအတွင်းမှာသူကပြောခဲ့တာဖြစ်တယ်လို့သိရပါတယ်။နောက်ထပ်အကြောင်းအရာတစ်ခုကတော့အီရန်ရဲ့နျူကလ িয়ার ဆိုင်ရာကိစ္စရဲ့အပေါ်ကိုအစ္စရေးကာကွယ်ရေးဝန်ကြီးရဲ့ပြောစကားနဲ့အမှုပြုဆိုင်အေဂျင်စီအကြီးအကဲရဲ့ဆွေးနွေးမှုတွေဖြစ်ပါတယ်။အပြည်ပြည်ဆိုင်ရာအမှုပြုဆိုင်အေဂျင်စီ IAEA ရဲ့အကြီးအကဲဖြစ်တဲ့Rafael Grossia အီရန်နိုင်ငံရဲ့ဝန်ကြီး Abax Araghchi နဲ့ November 14ရက်နေ့ကအီရန်မှာတွေ့ဆုံပြီးတော့နျူကလ িয়ার အရေးဆွေးနွေးခဲ့တယ်လို့သိရပါတယ်။
ဒီနေ့ညဝေမှုရဲ့နောက်ဆုံးအကြောင်းအရာဖြစ်ပါတယ်။အဲ့ဒါကတော့ဣသရေလလက်ဗနွန်ဟစ်ဘိုလာတို့ရဲ့ငြိမ်းချမ်းရေးဆိုင်ရာမတူညီတဲ့ပြောဆိုချက်တွေနဲ့ဣရန်ရဲ့သဘောထားဖြစ်ပါတယ်။နိုဗမာစငါးရက်နေ့ကဣသရေလနဲ့အဖြစ်ခန့်ရစေးရေးလက်ဗနွန်ရဲ့ဆုံးဖြတ်ချက်မှန်သမျှကိုဣရန်ကထောက်ခံကြောင်းဣရန်ကြီးတဲ့ရာရှိသူကပြောကြားလာခဲ့ပါတယ်။ဟစ်ဘိုလာကိုစားပြုပြီးဆ